2019年9月18日，拉巴勒乌索苏特林被捕，他巴勒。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 2019年9月18
ုနှစ်ရဘာစီလီယာတီဖွင့်ချိန်မှာစလို့နိုဝင်ဘာလကုန်ချိန်မှာတော့ဒေတာပေါက်ဈေး RS3 ရဘာတောင်ကိုကြံ့ငွေ950ဝန်းကျင်ဈေးရှိနေပါပြီ။ရဘာဈေးတက်လာဆိုတော့ကမ္ဘာစီးကွက်လည်းနည်းနည်းတက်တယ်။နောက်ပြီးတော့အဓိကဒေါ်လာဈေးတက်မော်ဘီနယ်ရဘာဈေးတွေဟာခုနှစ်ရဘာဈေးစတင်လိကျစက်တင်ဘာလကဒေသပေါက်ဈေးတပောင်းကိုကြံ့ငွေ900ဝန်းကျင်ကစားလို့တဖြည်းဖြည်းပြန်လည်မြင့်တက်လာခဲ့တာပါမော်ဘီနယ်မှာရဘာစိုက်က9သိန်းကျော်ရှိပြီး20အီကအောက်တန်တန်တပိုင်းဆက်ပြိုကျတဲ့ခြံငယ်ရှင်တွေကအများစုဖြစ်ကြပါတယ်ဒီရဘာခြံငယ်ရှင်အများစုဟာနေလာထွက်ရှိလာတဲ့ရဘာတွေကိုအယောင်းဝယ်ပြုလုပ်ကြတာရှိသလိုကျွတ်သောရဘာခြံငယ်ရှင်တွေကတော့ကောင်းမွန်တဲ့အည်သွေးတစ်ခုတည်းရအောင်ချက်ခံပြီးမှပဲရောင်းဝယ်တက်ကြတာပါဒီမှာလောက်တော့ကျွန်တော်တို့အပင်စားပေါ့အချမ်းချင်းကကျွန်တော်တို့တပင်၈ချက်တပင၈ချက်ပဲတပင၈ချက်ဆိုရင်တလာတစ်ခါရှိရဲ့ပေါ့အဲ့လိုပေါ့အစည်းစေးတက်ကြပေါ်မူတည်ရောအစည်းစေးတက်လာပြီဆို30 17ချက်ထိရအဲ့လောက်ပေါ့နောက်တစ်ဆယ်ခုနှစ်နောက်ပိုင်းကမ္ဘာရဘာဇင်းတို့ကျဆင်းလာတဲ့အတူမြန်မာရဘာဇင်းတွေပါကျဆင်းလာလို့ဒေသတွေကရဘာချန်တချို့ဟာရဘာစီးချစ်တဲ့လုပ်ငန်းတွေကိုရပ်ဆိုင်ထားခဲ့ရတာတွေရှိခဲ့ပါတယ်။လောက်ခဥယျံချမ်းပြည်ပြန်လဲထိသိမ်းပြည်ပြင်းတဲ့စိတ်နဲ့ရဘာစီးကျဆင်းနေတော့ပြန်ရတဲ့ဝင်ငွေမကမိတာတွေရဘာချန်လုတ်သားရှာပါလာလို့ကြလဲရဘာစီးချစ်တဲ့လုပ်ငန်းတွေကိုရပ်နှံထားခဲ့ရတာပါ။မပြင်းတဲ့တွေ့မှာတော့ရဘာမျိုးစားအမျိုးမျိုးကိုစက်ပြိုကြပြီးတေကကိုမျိုးရင်းလိုက်အနည်းဆုံးပင်200ကျော်စက်ပြိုကြပါတယ်။မြန်မာနိုင်ငံမှာတော့ရောဘာကိုမော်ဘီနယ်၊ကရင်ပြည်နယ်၊တနင်္သာတိုင်းဒေသကြီးတို့မှာအဓိကဆက်ပြိုကြပြီးပဲခူးတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊မြောက်ပိုင်းနဲ့ရခိုင်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီးတွေမှာလည်းအနေချင်းဆက်ပြိုလာကြပါတယ်။မော်ဘီနယ်အတွင်းမှာတော့ရောဘာကိုကြေးရွာမြို့နယ်လိုက်အယောင်းဝယ်တိုင်းတွေကတစ်ဆင့်ရောဘာကုမ္ပဏီတိုင်းကြီးတွေကဝယ်ယူကြတာပါ။မြန်မာနိုင်ငံအတွင်းကထွက်ရှိတဲ့ရောဘာကုန်ကျန်းတွေကိုတော့တရုတ်နိုင်ငံကိုအဓိကထားတင်ပို့ကြပြီးစင်ကာပူ၊မလေးရှားနိုင်ငံတွေကိုလည်းအနေချင်းတင်ပို့တာတွေရှိခဲ့ပါတယ်။ကျွန်တော်ကျော်စိုးပါခင်ဗျာ။